Vos te sabes cómo me voy a estar ahí, ¿no? Sí, no, man, ni pauro, no, cómo me. Sí, ya. ¿Aló? ¿Aló, mai? ¿Polo, mira, oye, polo? ¿Cómo te fue, Lili? A più lei, per te. ไอ้ยาสิเนี่ยเอาเยอะกว่าไอ้ยาป้าบ้องกันป้าบ้าฮะซุงยายตรงกับปุ๊บไปโอเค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 
ကြားတယ်ကြားတယ်ငါကလက်တူးပြသွားလိုက်ပါနော်ဒါလက်တူးပါလိုက်ပါနော်ကိုကြောင်ကြီးနော်ဒါဒီနှလုံးဆက်တာမပိုက်ရပါဘူးဓမ္မကွာသူကြီးနေတယ်ဓမ္မကွာသူ၅လေးကြီးပါသေးရပါတယ်နော်အပေါ်ပြေးနေတယ်ပြေးကွာ၅လေးကြီးငါ့ဘက်ကြည့်နေတယ်ဟောကွာငါ့ကွာနေတယ်ဟောကြားရမအောင်ဟဲ့ဟဲ့ဟဲ့ဘာလို့ရတော့လေသူတို့ဆက်ဘယ်နေခါရဖြစ်ကုန်လဲသူပြောနေတာဆက်ဟုတ်ကဲ့ပါကိုကြီးနော်ဟုတ်ကဲ့ပါကိုကြီးနော်ဟုတ်ကဲ့ပါဗျာကြီးပါကိုကြီးနော်ဟုတ်တယ်ရုံးမရတယောက်ပဲပါတယ်နော်ဟယ်လိုပါလေဟောလေကြောင်းနေရတဲ့ကိုပြီးသွားပါပါပြီးလက်ပါလေကြီးလက်ပါလေကြီးလက်ပြသွားရေးကိုကြီးရဲ့ဓမ္မ3လက်ပါဟုတ်တယ်3လက်ဖြစ်သွားပြီလက်3လက်3ပါနော်ဒါပဲကြီးလက်3ပါဗျာဟုတ်ကဲ့ကွာတမကွာနှမကွာကြတယ်တော့អော်ပြီးမယ်နော်ကိုညာအဲဒီနေကူကြီးခဲ့ပါဘူးနော်ဟုတ်ကဲ့ပါကိုကျေးဇူးပါနော်13ပါဗျာနော်ဟုတ်ကဲ့ပြောပါဦးနော်13ပါနော်13ပါဗျာမ13 3ပါပါနော်ဒါကြီးက7ပေါ်တော့ပေါက်တယ်ဗျာအကြီးတော့ပေါ်ပါတယ်ဗျာ31ဒါကြီးကပါနော်ဟုတ်ပြီဘုရားအားလုံးကဟုတ်ပါပါရှင်အရေးကြီးတယ်။ဆက်ကောင်းပေးရအောင်။ဆက်ချောင်းပေးစမ်းမကောင်းတော့ဘူး။ဒါလေးလာလာ။ဆက်ချောင်းကောင်းပေးစမ်း။ပေး။ပေးပါယူတယ်ပေး။ခောက်ချိုးသွားခောက်ချိုး။အားကြီးရအောင်။ဆွေးပြေးစမ်းနဲ့ပြေးအောင်။ဒါလည်းမလိုက်ဘူး။ဟိုက၄ရောက်တော့ကတာကြီးကိုရှိနေတာ။တာကြီးကတော့အောင်းလာပြ။တကယ်တကယ်ပိတ်တတ်မရှိပဲဆော်ကြီး။ညတယ်ကွာ။ပိတ်တဲ့နဲ့ချိန်နေတာတို့ကလေးရောက်လာပါ။ဟုတ်ကဲ့။ဟုတ်တယ်။အဲ့လိုပြောတာ။တို့ကြောက်ဆက်ကောင်းကောင်းတိုးမင်းမောင်ရိုက်နေရဗျာနော်။တိုးမင်းမောင်တော့ရိုက်နေကြဗျာ။ဒါကြီးရမှာပါလေ။လက်ပုံနဲ့သာသာလေးနေကြဗျာ။အမလေးဖိုးလေး။အောင်စင်ကလည်းအသာကြီးထောင်ရနေတယ်။ပေစမသားလေး။မရဘူး။အာကြီးရပါအောင်။တို့မပေါက်နိုင်ဘူးရ။ဟာမို့။နောက်ဆုံးတော့လည်းဒါကြီးရသာကြီးထောင်ရနေတယ်။အမေကတည်းကချိုးထားမှာမဟုတ်ဘူးကွာ။ဘုရားရေဟောကဘုရားပြည်တော်ကိုကြား။ဟယ်လို။ဟောချိုးပြရတော့မချပါဘူးသူက။ဟုတ်တယ်။ဟုတ်တယ်တတနောက်နေတာကွက်ကြည့်။ဒါလည်းဗျာနော်။ဘာကြီးအမတ်တက်သွားပြီဗျ။ကြားလို့လားကွက်ကြည့်ရတယ်ချတော့မှရှိကုန်တော့။ဖိတ်ပြပေးပါစို့။ဘိုးစင်ရတော့ပြိုင်ပွဲကိုအဲ့လောက်စင်တော့ကျွန်တော်အသိဘိုးတက်ပါရင်တော့ပထမရပါပြန်တော့ပြိုင်ပွဲကျန်10ဦးပြဟောပါရရချင်းလောကမှာအထက်ဗောလီဘောလောကမှာတော့တာကြီးပါတော့ခြေသာလောကမှာကဲကျောင်းကျန်ဖလောက်တလုံးပေါက်သွားကြနော်ခြေသာခြေသာတိုက်လာတော့တာပါတော့ကျောင်းတရားမရှိသေးတော့နော်မကကျန်ဖလောက်ကလည်းပေါက်တယ်ဗျတိုက်ဆုံးစားမလို့လည်းကောင်းတယ်ဗျတော့တော့တတိပြတော့ပါဗျနော်ဟိုဘက်ကတော့တတိပြတော့တတိပြတော့ပေါင်းနေရမယ်။ဒီရဲ့ကျော်ပဲဝင်လိုက်မယ်။ဒီရဲ့မဟုတ်ဘူးလေ။အဲ့လူဒီရဲ့လေ။အဲ့သူရဲ့သူရဲ့။ဒါကြီးကခောက်တယ်လေနော်။ဘုံကြီးရဲ့ဗျ။ဒါကြီး။ဒါကြီး။နောက်ပွဲလေအမအောင်စင်ဦးတယောက်ကိုမိုလေးကိုမိုင်းထဲမှာမြတ်မှာအဲ့သုံးက။အဲ့တော့ချင်းချမ်း။အကြီးဆယ်ပါဗျာနော်ဟုတ်တယ်ဗျာဟုတ်ပါရတော့အဲ့တော့နောက်ပြီးရက်နေလိုက်တော့ကမ္မကံနေမှာမပေါ့ပြီဟုတ်ပါဘူး
ုးစင်ဟိုးပြာခတ်နေတာမိပါဘူးဘာကြီးရလဲအေးပြတ်လို့ပါသလားဘာကြီးရလဲညောင်းညောင်းမိနေလို့ပဲဘာကြီးရလဲမရသားသမီးကိုရတနည်းရိုက်နေပြန်နော်ဘာကြီးရညောင်းမိနေလို့ပါတဲ့ညောင်းမိနေလို့သိမရနိုင်ဘူးတဲ့ဒါတော့လည်းဒါတော့လည်းမကြော်တော့ပြန်နော်အဘမချေးချရင်တော့ဝယ်အောင်သူမြောက်ပါကိုမပြထည့်လိုက်အဲ့တော့တို့ဘာပဲကြာရင်ကြောက်အောင်မချေးရပြောမရသေးဘူးအဲ့ဒါတော့အားလုံးကကောင်းကောင်းလေးပါ။ကောင်းကောင်းတော့ကောင်းကောင်းပေါ့။မရတဲ့ဘက်ကနေ။ဘယ်မှာလို့ပေါ့။အေးဘယ်မှာမရတာပြန်။ဝင်လာတာပဲ။ဒါရရပါပဲ။ဘလုံးနဲ့။ဟုတ်ပါပြီ။တကယ်တော့6ပေ3လောက်ရှိပဲဗျ။ရှိတယ်။6ပေတော့ရှိတယ်။6ပေ3လောက်ရှိတယ်။6ပေ3လောက်ရှိမယ်။ဟုတ်ရဝဲလာတာလေ။အဲ6ပေ3လောက်ရှိတယ်။ခါကောင်းနေလို့6ပေ3လောက်ရှိတယ်။အဲ6ပေ3လောက်ရှိမယ်။ဝင်ဝင်သွားတယ်။3ရောက်နေတော့ပေါ့ဒီတော့ရိုက်ရည်လည်းလည်းရိုက်ရည်လည်းရိုက်ရည်လည်းတို့ဗျအားရပြတ်လိုက်ပါဘာပါပါလိမ့်ခိုးရအောင်ကောင်းနေဘယ်တော့မှမသိကြောင်းကြတဲ့ကြောင်းလည်းဆော့ပြမယ်ဗျတိုက်တွန်းစားလို့ဝေးသွားကြနော်ဘယ်ကတော့တိုက်ချုံးစီတိုင်းတွန်းကျော်စီတိုင်းအာကြီးတာကီးတော့လည်းချီမချမချနဲ့ဒီကတော့တာကီးနဲ့ဓာတ်သားလေးရလည်းကိုးစင်ပါကြနော်ပွဲကိုတော်တော်လေးကိုဆက်ခတ်နေပြီနော်အော်ဒါမျိုးရိုက်တယ်ကြနော်ချောရင်တာကြီးချုံးပါတဲ့နိုင်ရင်လည်းတာကြီးနိုင်ပါတယ်ဟုတ်လက်ပါဆန့်ရှိတယ်ဗျာမင်းပြောပါလေဗျာဒါကောအခုခံမန်းတာတော်ပါဗျာဒီဘွယ်ရွာပိတ်သက်ကြီးကြည့်အောင်အပြိုလေးပဲဆော့ပေးတာပါနော်ကြီးရဘာမှမပြားပါဘူးတာကြီးဆော့ပေးတာဘွယ်တော်တော်ကျေးဇူးတင်ရမှာပါနော်ပိတ်သက်ကြီးကြည့်အောင်ပါတယ်နော်ကောင်းပါဗျာเนาะကျွန်တော်တို့နေပြီးတော့တိုက်လိုက်ရစီမှာဗျာเนาะလူငယ်ရှင်းတက်ပါဗျာเนาะစင်ကြီးဘွဲရန်ကုန်ပြေးมาရန်ကုန်มาတွင့်နေပါเนาะရန်ကုန်ဝေးมาအိမ်ရပြေးရတွင့်နေပါတယ်ဟုတ်တယ်ကိုမမြတ်ရေကစားသမားတွေကရှိနေတာဗျာဘာကြီးကောင်းပါဗျာဆယ်ထားဗျာเนาะတက်ပြန်ပြီဗျာတက်ပြန်ပြီဗျာเนาะဘာကြီးပေါက်တယ်ဗျာဘာကြီးပေါက်တယ်ဟာလေးပါတယ်တော့ဗျာဟယ်လိုအိုင်လုံးအောင်မချသေးဘူးအပေါက်ခေါ်လာတာပြေပါလေပေါ့လေပေါ့လေတော့ဘူးဟုတ်တယ်ဟုတ်တယ်ဆယ်နေပါရဲ့နော်ဟုတ်တယ်ဆယ်နေပါဘူးဘယ်မှာပြန်ကြောက်နေလဲဗျဘာနဲ့ပဲခက်ခက်ကြက်ကြက်ပေါ့လို့ပေါ့လို့ဘောင်စင်းကကလည်းသဘောနဲ့ကောင်းနေတူပဲနော်ဟုတ်တယ်လည်းဆက်ဆက်နေတယ်နော်အာကြီးကသူ့လည်းတော့ပဲပိုင်းမကြောက်ပြန်နော်ချိုးလို့အဲတဲဆိုတာလည်းတို့တွယ်ပွဲတွေကဒီလိုနဲ့တဲလို့မလွယ်ဘူးကိုကြီးတို့ဘွယ်လည်းခြေကောင်းတော့ပါသာပဲတဲခါကောင်းနေဆိုပြီးပြန်လုံးနေလားမလဲအဲဒါမမရဘူးအဲဖိုးစင်ကသာပဲတဲကနေမှကောင်းနေတာနော်ဖိုးစင်ကလည်းနော်ကနေရတော့သူမိုးစင်ပဲဗျာနော်လည်းပြန်မကြောရင်တော့ပို့ကြည့်တုံးတုံးတော့ရတယ်အိုက်ပေါ့မင်းဖွင့်လာပြီလေပေါ့ပေါ့တလုံးမချသေးဘူးငါရှိနေတယ်၄လုံးတော့ရှိပြီဒီခွေးထဲမှာအာမရရင်ဟိုရတော့ဟိုအားယူထားပါဟာအေးတော့ပေးရတယ်ပေါ့ပါအေးအားယူအော်ဒီကတော့သဘောတရားလေးလည်းမှားရပြန်တော့အမလေးကြအမလေးကြအမလေးကြတာကြီးရတော့တာကြီးချိရတာအဲ့ဒါလေးကကျိုးလို့ပြောရအမကအိတ်9ပေါ့9ဟမ်9 9 9 9ပါတော့9ပါဗျအမကတော့တော့ပါရအကြောင်းကိုရေးနေတော့ဘေးကြီးမိပါဗျာ9ပါနော်9ရပါက9ပါဗျ
哎呀，抢了老西，我还没抱你呢。哎呀，抱你，搞完了。喂，你到哪里去了？我回到家了。啊，你，啊，你，走开点，喏。我来这里来嘛，喏。对。啊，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 对。
好不了，民警到了。好的，这这这，米粥呢？没地方嘛，菜都要变咯。米粥搞到，再过到阿等下又变咯，再过到阿等下又变咯。给牛大变咯。那刚才谁来的？那他们搞了变咯。呀。好的，你。着急嘛你？哎，咱没中呢，着急嘛。都落下嘛啦？大吉不大？哎呀！坐边嘛你？好，你那边怎么没中钱的？那个多少钱多少？大吉的话，那个。咱咱咱办一个挺好的，兄弟。你呢？就弄不着那边的，看了就。他没得表，老表。哇，弄到家里了，这把就他。哎呀，厉害。他那边包了，比你高。那不老远。那是。那是吧？那是吧？那过年家里的。我现在了，家里边都呢，哎，包了表。大给谁了表？谁了吧？7 lap aja, no. Tadi itu dua kali awak ni lepas, no. 7 lap aja. Jadi itu ramai awak, no. Di belakang ada 4 lap, no. Kurang lebih apa sih, no? Okay, dah ada 4 lap aja, no. 8 lap aja. 8 lap. Okay. Kami juga ada tunas sama cikgu awak lepas, no.那里啊，老妹，姐姐就比我稳当嘛，这边。A 两是多少米咯 ？A 两。那种顶顶嘛是八万米，不拢讲烂咯。阿妈 ，9 两是多少米咯 ？9 两。9 两是多少米咯 ？9 两，阿妈 ，9 两吧，9 两吧，9 两3八米咯。哎呀，我讲9 两，9 两吧。9 9我在前面推着路的，我在上面堵的，过年叫我们搞路边呢。哪一来吧呗？我那西安平的路边呢。我呀，到北站的职工，我嘛我到水库边来边呢。好，你们爷爷爷，阿妈的，路西边阿妈的搞的呢。哎呀，我搞的嘛。阿妈不点嘛。这他就阿门那瓜，没得呀呗，哪个爸爸比较会写？那会，我老在金宝里头，那在写老多。没两奶爸呗。奶了呗。我们可以几个呀？这里几万条鱼呢？那不懂呗。那个奶了爸爸呢？刚才你那两爸爸老爸爸呢？三弟弟被老家爸爸孤独哎。来我先机器那边咯，啊，我来我先在高粱鱼那边咯。两奶嘛呗。马家罗，什么乌马边咯？太棒了！
ไปเลยไปเลยไอ้ตะลุ่งจ่าวะพี่ไอ้ตะลุ่งจ่าววะพี่เอามาไหนแล้วบ่เว้ยไหนแล้วกูตากี้บาร์เสกคนมาแล้วตากี้บาร์เนี่ยเล่นไหนมาเว้ย ตากี้อ่ะรอบัวยัดได้เปียเนาะดิเบ้ก็ไปได้อาซ้ําบ่ฮู้ได้เปียเนาะตะเตียปวยอ่ะรอโซเลี้ยงรู้เปียไหนวะเนาะอู้ชูรู้ไหนวะเปียแต่แม้ปวยพี่รอยูไม่ไหนวะเนาะปวยพี่ยูไม่ไหนวะเลยอ๋อน่ะเว้ยอ่านี่ป่ะมันไม่ได้อ่ะเหี้ยตะบ้าๆก็เลยเนเน่จ่าได้เปียเนาะตัว ไปเลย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 ไป
เอาดิงกูจัดเลยเนาะเอาดิงกูก็รออ๋อไอ้เนี่ยจัดเลยแล้วไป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 แล้วไ
ကောင်းတာပဲပြီးတော့ပေါ်လိုက်ပါအားကြီးပါပြန်ကောင်းလိုက်ပြန်တော့9 11 18 19 11 9ပါပဲမကတော့17မှတ်9ပါဗျာနော်ကျဲတယ်ဘာကြီးရတော့ပေါ့ရတယ်တာကြီးကလည်းမကြောက်ဘူးဗျာနော်ဘာကြီးရထွင်းနေမရှိလို့ပါဗျာနော်9 11လေဘာနိုင်ပါပဲအဲရောက်တယ်တလေးမရောက်တလေးဘူးခုံးရမင်းအဲ့ဒါထုတ်ထားလက်တော့ဘာလို့ရမင်းစကားမပြောနဲ့စကားပြောမပြောနဲ့ဘာနဲ့ဖြစ်သွားလဲ။ဘယ်စားပဲကြောင်းသေးရ။အေးဘယ်လိုက်အေး။အဲ့ဒါအလဲပေါ်ရ။အူပတ်ဖို့တည်း။အေး။မပြောလဲ။လက်လဲပါလား။အမလက်လဲပါဖြစ်သွားပြီနော်လက်လဲပါမှာ။လက်လဲနေပါလားနော်လက်လဲနေတာ။တကြီးရတော့ပွဲကိုပြိတ္တိကြည့်ကောင်းတော့ဆွဲခေါ်နေပြီနော်လို့လည်းကူကုန်မှာမြတ်မတရားရပေါ့ပဲမြတ်မတရားပါအမ11လက်ပဲလက်11ပါပဲနော်Oh, no. Yeah. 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 Y
ကိုကြောင်ရခိုင်းတော့ရမ်းပြောသွားတော့ဒါကြီးရဲ့ရိုက်လို့လုံးပြီးသွားတော့ရမ်းပြောသွားနေထားပါလေအမလဲမအော်ပါဘာလို့ပြောရလဲကွာဘာကြီးရဲ့ချက်ဝေးအဲ့လိုဝေးပါတော့အမလဲမအော်ပါပဲလဲပန်းអော်ပဲမတွေ့လဲပဲမှာတွေ့လဲပဲမှာနော်တွေ့လဲနေအောင်ကြာဆိုအခုဘာပြေးရမှာလဲမသိဘူးဆိုဝနာကြီးဘာပြေးရမှာလဲဆိုဝနာတယ်ပြန်တာကြီးအကြံတလုံးဝေးသွားပြန်နော်ငင်ကပြင်ကိုသာကြီးဓမောင်းနဲ့မတရားဘာဟုတ်ပါဘူးသူပွဲလုပ်ပြီးမယ်တဲ့ဘယ်ဟောရနော်အကွေ2500ကိုနှစ်ကိုလေးကိုပို့ဆက်လိုက်ပါနော်ဘယ်ဟောရပါဘူးပွဲဆက်မကွေ2500ကိုနှစ်ကိုလေးကိုပွဲဆက်ပါနော်ပို့ဆက်လိုက်ပါဘူးအမအားရပါလို့လုံးမျိုး2500ကိုနှစ်ကိုလေးကိုပုတ်ဆက်ပြီပါနော်ဆန်းနမတူပါဗျာနော်ဆန်းနမတူပါပဲဗျာနော်ဘာကြီးရစိတ်ဝင်စားအောင်နေဗျာနော်အာရဲ့ဘာကိုဖုံးနေရပြန်ပြီးတော့တစ်ခါအဲ့ဒါတန်းတော့အောင်ပေါက်လို့ခေါ်ပါဗျာနော်ကျွန်တော်တို့နေပြီးတော့မှာတန်းတော့အောင်ပေါက်ပါဗျာအမဟုတ်တွဲပြသွားပြီနော်ဟုတ်တွဲပါအမတွဲဟုတ်ပါလူညီရောင်ဝဲဆက်လိုက်ပါနော်ဖုံးဆက်လိုက်ပါလူညီချေရတော့ကောင်းသွားပါမှာနော်ဟုတ်ကဲ့မိတို့ဝဲရှိတော့တယ်ဗျာနော်ဘာလို့ပတ်ဆက်နေတာနော်ကျန်တို့ရဘာပါကြပါရဲ့ကျန်ကျန်ကောင်းတဲ့တာကြီးကရိုက်တတ်တယ်ဗျနော်ဟုတ်တွဲလားဟုတ်ကဲ့အမဟုတ်တွဲပါပဲ72မှ73မှပါပါနော်ဟုတ်တယ်ဗျဖြောပြင်းကြီးပါဗျနော်ဟုတ်ကဲ့ပါပါဟာဟာအမတွဲဟုတ်ပဲဘာကတော့72မှ73မှပါဗျတာကြီးတို့တမန်ငိုးနေဗျနော်အမရဒီလိုလည်းတော့ဒီသာအတက်ဘူးလားပြန်ရရပါဗျာပြန်ရရပါဟုတ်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 ပါအားရပေါလေးပါလို့လည်းကြည့်ကောင်းတယ်ဗျာ။အတန်းကြည့်လို့လည်းကြည့်ရမလို့။အမတွဲဟုတ်ပဲ။အိုင်းတို့အိုင်းတို့ဖုံးဆက်လိုက်ပါဖုံးဆက်လိုက်ပါအမကြီးဖုံးဆက်လိုက်ပါ။ဖုံးဆက်လိုက်ရမလား။ကြားတယ်ဗျဘောလုံးအားရနေရဘေးအပြတ်ပြီးကြားတယ်ဗျနော်။အမဟုတ်တွဲပါပဲဟုတ်တယ်ဗျတော်ပြေကြီးမှာပေါ့တော့ပြင်မကောင်းဘူးဟုတ်တယ်ဗျကိုကြီးနော်ဒါကြီးကိုမိဖို့ရတယ်ဒီလိုလမ်းမရှိပြန်နော်
大家话咧，即系我都未入。做咩好呗？这边别的干净。嗯，可以再过来。老板嘞，工资比较高，好办呢。你咋工资没看见了？表头。对，好呗。我这里打六百嘛，这米六百了，比六嘛。米六的少。你話老闆就點啊？未到曬，佢就做咩冇嘢喎？啊，係咪要嘅？阿姨嘅係咪？阿媽咪啊！冇事啊，大家比較平咯。拉開吧，拉開吧，飄飄，愛上飄飄吧，飄。哎，走路厉害，灭了喏！哎，走路厉害，灭了喏！哎，玻璃啊，带外头人，带外头人接工作嘛喏，带外头人接工作嘛。我也到老六灭了，不要了吧？那到老六灭了。好呀，好呀。买个到好二万，那好二万的。搞嘛的，讲不喽？他们的，你要弄这路的嘛？大爷，我在家呢，你不弄这路。要什么嘛？你这怎么样的？那家伙是多么多呗？喏，他妈好恶嘛呗！我这是那晋江那边，北京那两江那边喏。哎，玻璃啊，对，我说你千里来在那里，天天去多嘛喏？我也到那里面你多吧呗？我那还有关键嘛？你知道吧？喏，好嘞，喏。好好变咯，好好变。阿妈好学吧呗？好点点咯，我没有坏。石头买土吧呗？呀，好点点，米粥个咯，米粥没变坏咯。米粥也是粥啦。好点点，等下咱那来点，来点，那来我个，我不也添点点咯。要把 A 一的，要把 A 一的，要把 A 一完了搞的江南七八的，好歹不是那咱在这边比较的，不能。那个有图的在打。我讲那个比较的，不是你的，哈哈，不是你的。那咋着？还要个关键作业呢？大家就后边讲给那边呢。那边咯，关后边作业呢，关后边。还要那个关要作业呢。你从哪边？好乖吧？那个了，好关注来源哦。OK。阿姨，不要那边的阿姨。哈哈哈哈哈！你太多了，你太多了。一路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 。那你呢？不是呢？那里哪里不会玩呢？那你这里不爱好玩呗？没有呀。干嘛呢？好乖呗！大哥，现在干的全都帮我们弄下来了。好乖，好乖，好乖！来冲一下 ，OK 呗，来冲！大哥，现在围腰外面了，他们乖好吧呗 ？OK， 单手一弄，大哥都内蒙古的保险了，大哥都保守过来了。阿姨包里包里面的鸡皮了呗，我也捏了呗，喏。
ပါအားရတော့ဆယ်မျိုးပြည့်ရပြန်နော်အားရတော့ဆယ်မျိုးပြည့်ရပြန်ခါချာလေးပြည့်ရပြန်ကြားတယ်ကြားတယ်ဆယ်မျိုးရှက်ကြရတာတာကြီးရကြအလုံးပေါက်သွားပြန်နော်အမပွိုက်អော်သွားပြီနော်ပွိုက်အကြီးသုံးလုံးသွေးနှလုံးသေးတလုံးဝင်နေပြန်နော်ဝင်နေတော့လည်းမရပြန်နော်မကတော့ပွိုက်អော်သွားပြန်ဟောဟောပြန်ပြသွားတယ်ဒုစင်းနေပြန် ဟောတယ်ဟောအောင်ဂျူးစင်းသွားပြီနော်ဟောပါဗျအမှ73မှတ်တူပါဗျဝေရဒီပြကြီးကောင်းလာပြန်နော်ကောင်းပါဗျအဲ့ပဲထူပါမှာဟောဒီမိပြီဗျအမှ73မှတ်တူပါပဲ ဝင်ရမှာလုံးပြန်တော့73မှတ်တူပါပဲဗျာနော်73မှတ်တူပါပဲဗျာနော်73မှတ်တူပဲတာတိတူမကတော့73မှတ်တူပဲဗျာနော်ဒုစင်းနေဗျာနော်ဘောင်းနိုင်နေလက်တော့ ဘူရောဆယ်ပြည့်တော့ခောက်တယ်ဗျာနော်။အောင်စင်ဦးပါဗျာနော်။73မှတ်တူပါပဲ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 ။73မှတ
ဘောလုံးတွေလည်းပတ်ကုန်ကြတာကြီးရတော့တာကြီးရတော့အောက်တစ်ခါပြန်ယူရပြန်နော်တာကြီးရဲ့ရိုက်လို့ဘလုံးတော့ဆုံးရှုံးသွားပြီနော်ဟုတ်ကဲ့ရနော်တာကြီးရိုက်လို့ဘလုံးတော့ဆုံးရှုံးသွားပြီဗျဘလုံးကပေါက်သွားပြီနော်ဒါကျွန်တော်တို့ဟိုချစ်ဟိုရင်တော့ဘလုံးကိုရိုက်နေတာတော့ပြောပါမယ်နော်ဘလုံးကိုရိုက်နေတယ်ဆိုတော့ရိုက်လို့တော့ဘလုံးကပေါက်သွားပြီနော်ဘလုံးကွဲနေတော့အားလာပါရဲ့နော်ထောက်ပြီးဘေးကိုမှန်ပြီးတော့ပေါက်တော့ဘလုံးကွဲလို့ပြောပါနော်တော့ငယ်တော့အတိုင်းနဲ့ဂျုံခဲ့ပြည့်နော်ဒီကိုကြီးကဘလုံးကွဲရောက်ရတာဆိုတော့ကျွန်တော်တကယ်ယုံနေကြနော်ဘလုံးကွဲရတာဒါပါပဲနော်ဘလုံးကထောက်ပြီးတော့ဘေးကိုမှန်ပြီးပေါက်တော့ဘလုံးကွဲလို့ပြောတာဆက်သုံးမှတ်တူပဲရေလို့တိုင်ဟုတ်တယ်အမေကပေါက်တော့တယ်ကွာစတုံးမတူပါပဲဒါရီပါရဲ့ဒါကဲဂျောကဂျောကဂျန်ကာလီဂျောကမကာနဲ့သေပြီဂျောကဗလာနိုင်ကြတာလည်းတကယ်ဂျောကိုဖားလို့ဆိုင်ဦးလေဂျောကဂျောကထုံးမရတာဒါလည်းဂျောကပြီးမှပြီးတာကြီးဂျောကတက်တော့ပြီးရကျဲပြီပါဗျာနော်အဲကျန်ပေါက်သားရရမလို့ဘလုံးပေါက်ပါရကျားကျားကျားအားကြီးမကြီးနာကြီးကျားရဟောကြည့်ရဟောကဘက်ကြည့်ရအဲအိုက်ပိုက်ပိုက်ကြီးရမကြီးနာကြီးဘောလုံးကအကြီးရတယ်ပိုက်ကြီးမရဘူးသင်တော်ရတာသို့အာဘက်တည်းရမလို့သွေးစားတယ်သနာအဲကိုမမောင်ကျားပေါက်တယ်ဗျာနော်အမားစတုံးမတူပါပဲဘာကြီးရတော့ပိတ်တဲ့ကြီးကောင်ပွဲတော့လောက်တာပြီနော်ဟောကျန်တဲ့ဖိုးချင်းကမကြားလဲကိုကြီး50 50ပါနော်သူရဲ့လောအားလူလောအားလေးကတော့50 50ပါနော်ဘာလည်းကြအားသာကြီးလေးတော့ရှိတာနော်ဖိုးချင်းအောင်လည်း50 50ပဲနော်စတုံးမတူပါပဲကကျန်နေပါကြောက်ကောင်းနေပါအောင်ဒီကအကာကောင်းနေပြန်နော်သမောတူတူပါပြန်နော်အဲအာကြီးရဲ့ကြိုင်ပေါက်ပေးတာလို့လည်းပွဲကလည်းလေးကြီးကောင်းနေတယ်နော်ကြော်လို့အမေတောက်ချင်းဘောလုံးပေါတော့ဒီပဲရှိလို့ပါနဲ့73မှတူပါပဲကြောက်စဲဘက်ကအကိုင်းကိုမရဘူးပြန်တော့ကိုင်းလိုက်ရင်ကြောက်စဲဘက်ကအန်းနေပြ73မှတူပဲ
သာကြီးအနေနဲ့ကတော့ဘောလုံးပွဲဒီလိုခက်ခက်ခဲရင်းဆော်ရတယ်ဗျာနော်မရင်းဆော်လို့လည်းမရဘူးဗျာနော်ဒီလည်းနောက်ပိုင်းမှာဒါမို့ဆော့မှာလည်းဆော့ရမယ်ဗျာနော်မမိနေဘူးသာကြီးလိုက်ဆက်ပေးမယ်လေဘောလုံးကတက်မလာဘူးနော်ဒါနဲ့ဒီကြောင်ဘာဖြစ်လဲညာပြတ်တော့73မှာတူပါဗျာအော်ဗမာကမြတ်ပြီလို့မသားလေးသိငါပြောညွှန်အောင်ဟွာလူကတာကြီးပါဗျာနော်တာကြီးရတော့တိုင်းအောင်ပါခေါ်တာပြီနော်ရာသမားကြီးခွန်ကြီးမရှိတဲ့တိုင်းတာမှာတော့တော်တော်လေးကိုတော့ငါဟာတက်လို့ရောမြင်တွေ့နေရပြီနော်ကဲဝဲကြီးပဲစောက်ကစားလို့မရပါဘူးနော်ဂျားပွဲပျော်ပွဲတွေလည်းအနေနဲ့ခွန်ကြီးတို့ချောက်လုပ်ပြီးနေမှာရာသမားကြီးကပွဲကောင်းဆုံးရင်စိတ်ဖြစ်မှာပါနော်ဘူတော်တာကြီးမှာအဘောပါဖောက်တော့မှာဟုတ်ကဲ့တာကြီးလေးပတ်တွေတော့ကုန်းနေရပြီနော်ဟောလေကြာဘကအိမ်နဲ့အစိုးနေတာတာကြီးပါရဲ့နော်ဒါကြီးပဲသူဒါကြီးကြီးနေပြီဒါကြီးကြီးနေပြီဒါကွေးဆော့လာရနေပြီတော့မှာနော်နေပြီတော့ဒါကြီးတခါလေးနားပြီတာနေပြီတော့အောင်းကုန်းမှာဘယ်မှာလဲဒါကြီးကိုထိုးပါလို့ဒါကွေးနေချင်တယ်နားပြီတာနော်ညောင်မရိုက်ရဆော့လာတယ်နော်အဲ့ရောင်ရိုင်တော့ဒါကြီးရိုင်တော့ဘာလို့မလဲဘုကောင်ရိုင်တော့ဘာလို့ကြီးလဲတော့ညောင်ဝင်တာကွေးမှာ၄ရောက်ကြီးတိုင်ကွေးအကြီးရှိပါလားနော်ဒီကကြီးအားပေးဖို့ဆင်းနေတော့တာပါလားနော်ဒါလေးရတယ်ဘာလို့လဲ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 ကိုင်းစောရတယ်ကြီးကိုရစတော့မတူပါပဲဟောနေကြအာကြီးတိုင်းပြပါနော်အာကြီးရဲ့အပေါက်ပါဗျာနော်အာကြီးတစ်ဖက်ပေါက်ပါနော်ဒါကြီးမဆော့နိုင်ရပါဘူးနော်ဒါကြီးကစတော့မတူပဲဟုတ်တယ်ဗျအပေါက်ကတော့ကားရခက်တယ်ဗျနော်။အကြီးကိုမိခွားတယ်ဒီဇလမ်းမရှိတယ်ဗျနော်။အော်ဒီစင်းရပေးတာ3-5ပါဗျနော်။ဟိုစင်းရကြမ်းလို့ကောင်းတယ်ဗျနော်။အာကြီးပေါက်တယ်ဗျနော်။73မှတူပါပဲ။ဟုတ်တယ်ဗျာဒီကဆယ်လေးမှတူလို့ဟုတ်ကိုပြန်ချပြတယ်ဗျာနော်ဓာသမားရတော့ဒီကတက်လုံးမရရင်တော့မကောင်းဘူးဗျာနော်ဒီကွင်းရတော့ဆယ်လေးမှတူဟုတ်ကိုပြန်ချပြတယ်နော်မားခန္ဓာပေါ့ဗျာနော်ဟုတ်တယ်ဗျာစိတ်ဆိုးနေတယ်နော်အော်ဆိုးစိတ်ဆိုးရအောင်ဗျာဒါကဒါမောနေရတယ်နော်ဘောမေစိတ်ဆုံးကြရရနေတာနော်အမွေးခေါင်းမွေးထောင်းလာပြီခေါင်းမွေးထောင်းနေပြီအမေဒီကအေးလေဘူးကြကောင်းနေဗျာဟောဒီလုံးတော့ပါဆက်ရအောင်ပါဘောပေါက်ပြီးပေါက်မရတော့ဟောဘယ်လိုလဲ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 အော်ဒီဦးညံ့သွားတယ်နော်၁၀ထောင်းကျွန်တော်ညံ့သွားတယ်ဗျဓမ္မရာပဲနေသားပါလာလာပါချော်ထွက်သွားပြန်နော်အပေါက်ဆိုရင်မတက်တတ်တော့အာနေသားပါရယ်နော်အပေါက်ဆိုလုံးဝမတက်တတ်ဘူးဗျအော်ဒီဦး
ကြိုက်တယ်ဗျာနော်ဝမ်ဘရောကတော့ကားတို့မလွယ်ဘူးဗျာနော်ဘဘကတော့တော့လဲဆောက်တိမခိုင်းတော့ဗျာနော်ဒိုးစက်တုံးနေဗျာနော်အမဟုတ်အောင်ပါပဲသူကထွေးနေလဲဘီလက်ပုံမှာပဲရှိရဗျာနော်အာကြီးပြေးရောင်းဆောင်ရောက်ပါအာကြီးရှောင်းထောင်မရတာပြေးရောင်းဆောင်ပြန်ပြေးတော့မရတာအမဟုတ်အောင်ပါပဲဘာကတော့စတုံးမတူပြမနေ့ကမိုးနေတော့ဆိုပြီးရပြ၄နေတော့သူပြီးမယ်နော်အိုင်းဝါပြည့်တဲ့ဒီကသမင်းစားပြရှိစားထားပြတယ်နော်အာမြင်လားကျွန်တော်ပြောတဲ့အတိုင်းပဲပြနော်ဒီတိုင်းကဒီတိုင်းပါလေကြိုးချက်ထားပြနော်ဝဲတော့မိုးချုံမယ်ပြနော်အမဟုတ်အောင်ပါပဲလို့ရတော့ပြီးသွားပြီနော်အမလေးပြလက်ွက်တွေထိုးနေရဆက်ရဆက်ရပါဘုရားအမလုံးဒီလိုအမလုံးဟာလည်းဒီလိုမျိုးပဲဒီလုံးလဲအာကြီးဆယ်ထောက်ကောင်းသွားခဲ့ပြီဗျာပြီနော်ကလာလေးနဲ့ပြိဿရှိအာကြီးကောင်းသွားတယ်ဗျာဘယ်လိုကြည့်ဖို့မရှိဟမ်ပြိဿနဲ့ကလာလေးစိတ်ခန့်နေတဲ့ကြံပါဟုတ်လားအဲဒီကလာရည်လေဘိတ်ကစားပါဘာ။စားပါပဲ။ဝမ်းဝမ်းမလဲ။ဝမ်းဝမ်းလည်းနေ။ဘောတော့ဘိတ်ကစားပါ။ဘောဝမ်းတော့ပြိဿစားမယ်တဲ့။သင်္ုံသားကတော့ဒိုလာလေးကဆော့တာ။တင်းနေမကြီးမမဆော့ဘူး။တင်းမဆော့ဘူး။ဟုတ်ပါဘူး။ဒါမှစားမယ်လဲဆိုရင်တော့အရင်ရသွားမှာ။စားခွင့်ရတော့စားပြရတော့သွားတယ်။ဘောဝမ်းအစဲထောက်လိုက်ရတော့လိုက်မှာမပါဘူး။ဘောလီဘောဆော့တယ်ကချင်းကလား။ရှင်းခဲ့တာလေရှင်းခဲ့တာလေโอเคစီရတိုင်းအာကြီးတယ်နော်ရရရရပါပါဟုတ်ပြီတော့ဒါဒီရပါပဲအမဟုတ်အောင်ပါပဲကိုရတော့ပွဲစားတော့တော်တော်လေးထိန်းထားလိုက်ပြီတော့နှစ်ဖက်လုံးโอเคပါကိုကြီးနော်ဗိတ်သားကလောင်းပါလေဗျာနော်နော်ကိုတို့လေးအကြံပေးရဗျာအမ73မတ်တူပါပဲဘာကားတော့73မှတ်လို့ညညနေကလေးဆောက်ရမှာလားနော်။ဘာလဲအောက်ချုံးပြီလားနော်ဘောလုံးစလုံးပေါက်သွားပြီလားနော်။ဟုတ်ပါပါနော်။ဟုတ်ပါပါနော်။ဘောလုံးကိုလာစားပြီးရေးထိုးပါပါ။ဒါပါပါနော်။တိုက်ထုံးစားပြီးတစ်လုံးပေါက်သွားပြီနော်။ပွိုက်ဟုတ်ပါဗျ။ဟုတ်ကဲ့တူတူဆောက်တာပါ။အမပွိုက်ဟုတ်ပါ။တူတူဆိုရင်တော့ပြောလို့မရဘူးဗျာနော်။တူတူဆိုရင်တော့တကယ်ကြီးတော့ထိုးလိုက်ပြီးရောအမပွိုက်ဟုတ်ပါနော်။ဟုတ်ကဲ့ဟုတ်ကဲ့ပါဗျာနော်။ကျေးဇူးပါဗျာနော်။ထာဝရသေးနေအာကြီးတို့ပွိုက်ရောက်သွားခဲ့ပြီနော်။ကတော့လုံးကြကြ။အလားလေးကြတယ်။ကဲပြီးဆုံးတော့ပြီးဆုံးသွားပြီနော်။တိုက်တော်စားပြီးနှလုံးလုံးပေါက်သွားတယ်။ရိုက်တယ်နော်။နောက်ဆုံးနှလုံး